ဒီကောင်ကတော့ mini pupper ပေါ့နော်ဟောင်ကောင်ကရောင်းတဲ့ကောင်crossfade ပိုင်းနဲ့ပဲလုပ်ထားတာ mini ပေါ့နော်လိုက်တာလည်းပါတယ်စိတ်ဝင်စားဖို့တော့ကောင်းတယ်ဒီကောင်ကိုကျွန်တော်တို့ run ကြည့်အောင်နော် control T tele ops disk key ပေါ့နော် UI နဲ့မအောင် okay ဒါ I နော် I က linear velocity forward Kကောင် O rotate ဖြစ်မှာ O နဲ့ U နဲ့ပေါ့နော်ဒါဆို topic တွေထုတ်ပြီးလို့ရှိရင် ROS2 handle နဲ့ gz11 နဲ့ချိန်နေပြီပေါ့နော်ဒါ gz11 ကတော့ standard classes gz မို့လို့ ignition ဆိုရင်တော့စက်ကတော့ဒီထက်တော့ပိုပေါ့ဒါပေမဲ့သူကကြတော့ simulation 1နဲ့ robot operating system က separate ဖြစ်နေတာမို့လို့ performance တော့ကောင်းပါမယ်အဲ့နှစ်ခုဆက်ပြီးရတဲ့အလုပ်တစ်လုပ်ပို့လာတာပေါ့နော်ဒါကတော့ကျွန်တော်တို့ traditional way နဲ့ပဲသွားတာပါဟုတ်ပြီဒါဆိုကျွန်တော်တို့ design ဆွဲတဲ့ robot ကိုရော common velocity ထုတ်ပြီးတော့ simulation လုပ်ကြည့်အောင်เนาะဒါ common velocity နဲ့တွားနေပြီဆိုတော့ဘာလုပ်လို့ရဆိုတော့ slant နဲ့ချိန်လို့ရတယ်เนาะသင်္ကန်းလာကြရင် slant ကိုဒီမှာချိန်ထားတဲ့ဟာကိုတင်ပြီးမှာပေါ့เนาะ okay ဟုတ်ပြီအဲ့ဒီကောင်ကိုကျွန်တော်ပိတ်လိုက်မယ်သူ့ကိုဘယ်လိုဆက်ရမလဲဆိုတော့ခါကျတော့ install လုပ်တဲ့နီးပေါ့เนาะ install လုပ်တဲ့နီးကတော့ဒါသူတို့ရဲ့ GitHub ပေါ့เนาะသူတို့ Git ဒါသူတို့ရဲ့ web page ပေါ့เนาะသူတို့ web page မှာသူတို့လုပ်ထားတာတော်တော်စုံပါတယ် documentation ကလည်းကောင်းကောင်းလုပ်ထားတယ်ဒါဆို documentation ပေါ့เนาะdocumentation မှာ install လုပ်ပါညာအသုံးပြုပုံ assembly လုပ်ဝယ်တက်ဆင်လို့ရမယ်ဟာပေါ့เนาะကျွန်တော်တို့အဲ့ဒါမကြည့်တော့ပါဘူးเนาะ GitHub ပဲသွားကြည့်လိုက်တယ်ဘာတွေရေးထားတယ်လဲဆိုတာဒါသူ့ရဲ့ package တွေပဲအဲ့တော့ ROS1 နဲ့ ROS2 support ရှိ ROS2 handle ကသူတို့အခုမှဒါနောက်ဆုံးသူတို့ release လုပ်တာပေါ့နော်ဟုတ်ပြီအဲ့တော့ installation လုပ်ဖို့အတွက် step ကိုပြောရမယ်ဆိုရင်အရင်ဆုံးတော့ workspace တစ်ခုဖန်တီးပြီးတော့ဒီ repository ကို clone လိုက် branch က ROS2 ပေါ့နော်ပြီးရင် VCS command နဲ့ဒီကောင်ကို import လုပ်လိုက်ဆိုတော့ဒီကောင် VCS command ကတော့ sudo abg install python 3ရှိမှရပါတော့ and install implementation python 3 VCS tools ပေါ့နော်အဲ့ကောင် install လုပ်ထားမှ VCS command ကိုသုံးလို့ရမယ်ပြီးလို့ရှိရင်တော့ကျွန်တော်တို့ဘာလို့မလို့အဲ့တဲ့ dependency တွေကိုယူမယ်နော် clone ပြီးလို့ရှိရင်ဘယ်မလို့ခင်လိုတဲ့ dependency ယူမယ်ဒီမှာတစ်ခုကောင်းတာသူက slam အတွက်ကြိုးလို့ slam သုံးထားတာဆိုတော့ကျွန်တော်တို့ slam နဲ့ပတ်သက်တဲ့ mapping တို့patch planning တို့နော်အဲ့ software package တွေကို install လုပ်เสียမလိုတော့ဘူးเนาะဒီမှာ dependency ကသူလိုတာထည့်ပြီးသွားမှာအခါကျတော့ကျွန်တော်တို့ robot အတွက်လည်းတစ်ခါတည်းအဆင်ပြေသွားတာပေါ့เนาะဒါကတော့ရှိပြီးသားဖြစ်မှာပဲ tele off နဲ့ခိုင်းတာပြီးရင်တော့ကိုကုံဖဲနဲ့ဘယ်လုပ်လိုက်ပေါ့เนาะဘယ်လုပ်ပြီးလို့ရှိရင်တော့ဒါဆိုရင် launch လုပ်လို့ရပြီပေါ့launch လုပ်တော့ကျွန်တော်ဘာကို launch လုပ်တာလဲဆိုတော့mini pupper gazebo တွေကgazebo launch ကို launch လုပ်ထားတာเนาะအဲ့တော့ထုံးစံတိုင်းပဲ launch file တွေကတော့ကျွန်တော်ဗီဒီယိုတက်တစ်ခုလုပ်ပြီးပါမယ်ပိုင်သုံးကိုတွေဖြစ်နေเนาะဒီမှာကတော့သူကဒီမှာ playground เนาะကျွန်တော်ပြင်ထားတာ playground original playground မဟုတ်ဒီမှာ outdoor လို့ရေးထားတယ်เนาะ outdoor wall ပေါ့เนาะဒါ playground wall ပေါ့เนาะအဲ့တော့ wall ကိုချိန်ကြည့်ဒီလိုချိန်လို့ရတယ်ဒီထက်မှာဘာတွေရှိလဲဆိုတော့ note တွေ run ထားတာရှိတယ် note တွေ run ထားတာကဘယ်လိုမျိုးလဲဆိုတော့ဥပမာဆိုရင်declare office เนาะ declare robot name declare light ROS control G ပဲအကုန်လုံးသူလုပ်ထားပြီးသားပေါ့နော်ဒါကျွန်တော်တို့ဘာမှ program ရေးစရာမလို slang ကိုထမ်းပြီးတော့စမ်းရုံပဲအဆင့်တစ်သုံးလို့ရအောင်လုပ်ထားပြီးတယ်ဟုတ်ပြီအဲ့တော့နောက်တစ်ခါကျရင်ကျွန်တော်တို့ design ဆွဲထားတဲ့ robot ကို gazebo တွေထည့်ပြီးတော့ ROS2 နဲ့စမ်းကြည့်မှာပေါ့နော်အဲ့တော့ gazebo 11ကတော့အနေငယ်တော့လေးတယ်ဒါပေမဲ့ကျွန်တော်တို့ robot operating system နဲ့ချိန်ဆက်ဖို့ဆိုရင်တော့ topic တွေအတိုင်းမြင်နေရတော့ကောင်းတာပေါ့နော်ဟိုဘက်က ignition ကတော့ပေါ်ပါတယ် gazebo ရဲ့ newer version ပေါ့နော်ပေါ်ပါတယ်မှန်တယ်ဒါပေမဲ့ simulation 1နဲ့ဒီဘက်က robot operating system separate ဖြစ်နေတော့သူတို့ခြားထဲမှာ translate လုပ်ဖို့တချို့ note တွေကို run အဲ့ကိစ္စတော့မတတ်တော့သူတို့တော့ simulation နဲ့ running နဲ့ကိုနော် operation နဲ့ကိုနှစ်ခုခွဲခြားခြင်းလို့ပေါ့နော် performance တော့ပိုကောင်းတာဒါပေမဲ့အမြန် simulation လုပ်မယ်ဆိုရင်တော့အရင် TV တာနီလန်တော့လောတယ်မှာပူမြန်တာပေါ့ဗျာဟိုဘက်မှာကျတော့တီးတန့်ကိုယ်ပိုင် topic တွေနဲ့ဖြစ်သွားတာဟုတ်ပြီနောက် video ကြရင်ကျွန်တော်တို့ရဲ့ robot ကိုစမ်းမယ်ကျွန်တော်တို့ design ဆွဲထားတဲ့from 2109ကို ROS2 handle gazebo 11နဲ့စမ်းကြည့်မယ်နော် okay thank you